အားလုံးပဲမင်္ဂလာပါကျွန်တော်တို့အဘဆိုင်မင်းသိခိုင်တပည့်ရင်အောင်ကောင်းမြစ်ဖြစ်ပါတယ်ခင်ဗျယခုဆိုရင်ဖြင့်ခொနည်းသာသမီတွေရဲ့ကံကြမ္မာအဆူကောင်းကိုတပတ်စာဟောကြားပေးမှာဖြစ်ပါတယ်အောက်လနှစ်ရက်နေမှာရှင်းရက်ထိတပတ်စာဟောသရံဖြစ်ပါတယ်ရှင်းစွာတနင်္ဂနွေသာသမီမိတ်ဆွေများအတွက်ယခုချိန်ဟာ အလွန်ကံကောင်းသောအချိန်ဖြစ်ပါတယ်။ဘာပဲလို့လို့ဆင်ပြေမယ်စီးပွားလက်လာပါတိုးတက်မယ်အချိန်ဖြစ်ပါတယ်။တခုတော့ရှိတယ်နာရီကိစ္စလေးတော့အထူးရှောင်ပေးတင်ပါတယ်။တနင်္လာအင်္ဂါကြာတာပြီနေသားများကုညီမယ်အရေးကြီးကိစ္စများကြုံပါကအဖြူရောင်နင်းညိုရောင်အဝါရောင်များဝတ်ဆင်နိုင်ပါတယ်။ကျမ်းမာရေးများမှာ နှလုံးနဲ့ပတ်သက်သောကျမ်းမာကြီးဂယုဆိုင်ပြီပါအိမ်တော်ရဲ့အခြေအကိစ္စမှာအလွန်ကောင်းနေပါတယ်အကျိုးပေးသောကဏ္ဍမှာနှစ်ကဏ္ဍသုံးကဏ္ဍငါးကဏ္ဍဖြစ်ပါတယ်ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိဖို့ကတော့မြတ်စွာဘုရားရှင်အားစီထမင်းတပွဲလှူဒါန်းခြင်းဖြင့်ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိမှာဖြစ်ပါတယ် ဆက်လက်ပြီးတနင်္လာသာသမီမိတ်ဆွေများအတွက်ဖြစ်ပါတယ်။ယခုချိန်ဟာတနင်္လာသာသမီတွေဟာအလုပ်ပြောင်းနေရာပြောင်းရွှေ့ရမယ်။လုပ်ငန်းတွေစတာမျိုးတွေလုပ်ငန်းတွေလှုပ်ဆောင်တာမျိုးတွေလည်းကြုံမယ်။ခရီးကောင်းလည်းထွက်ရမယ်။အင်္ဂါဘုရုတောက်ကြနေတာများကူညီမယ်။အရေးကြီးကိစ္စများကြုံပါကနင်းညိုရောင်အစိမ်းရောင်အပြာရောင်များဝတ်ဆင်နိုင်ပါတယ်။ ချီအိနာဤကိစ္စမှာအကြီးကဲဤအတွက်ကြောင့်အနှင်းငယ်တော့စိတ်ညစ်ရပါလိမ့်မယ်။ကံကောင်းစေသောကဏ္ဍများမှာ၃၄၆ကဏ္ဍလို့ဖြစ်ပါတယ်။ကျမ်းမာကြီးမှာ1/8ပတ်သက်သောကျမ်းမာကြီးတို့ဂယုဆိုင်ပြီပါ။ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိဖို့ကတော့မြတ်စွာဘုရားရှင်အားမုံလုံးရေပေါ်လှူဒါန်းခြင်းဖြင့် ကညမာရဲ့အထောက်ပံ့ကောင်းများရရှိသွားမှာပါဆက်လက်ပြီးအင်္ဂါသာသမီမိတ်ဆွေများအတွက်ဖြစ်ပါတယ်အင်္ဂါသာသမီတွေဟာဒီချိန်မှာလုံမှန်တိုးတက်တာတွေအလုတ်ကင်တိုးတက်တာမျိုးတွေကြုံတွေ့မယ်စီးပွားတိုးတက်မယ်ငွေကြေးလက်လာပါအလွန်ရွှင်ပါလိမ့်မယ်တောက်ကြဆနေတနင်္လာနေသားများ ကူညီမယ်အရေးကြီးကိစ္စများကြုံပါကအပြာရောင်အနက်ရောင်အဖြူရောင်ဝတ်ဆင်နိုင်ပါတယ်အိမ်တော်ရဲ့အခြေအကိစ္စမှာအကြီးအကဲတွေအတွက်ကြောင့်တော့အနှင်းငယ်စိတ်ညစ်ရပါလိမ့်မယ်ကျမ်းမာရေးများမှာအာယုံကျော်နဲ့ပတ်သက်သောကျမ်းမာရေးဂယုဆိုင်ပြီပါအကျိုးပေးသောကဏ္ဍမှာ6 9နှစ်ကဏ္ဍလို့ဖြစ်ပါတယ်ကညမာရဲ့အထောက်ပံ့ကောင်းများရရှိဖို့ကတော့ မြတ်စွာဘုရားရှင်အားနှင်းစီပန်း9ဖွဲ့လှူဒါန်းခြင်းဖြင့်ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိမှာပါဆက်လက်ပြီးဗုဒ္ဓသာသမီမိတ်ဆွေများအတွက်ဖြစ်ပါတယ်ဗုဒ္ဓသာသမီတွေရာဒီချိန်မှာဘာပဲလုပ်လို့အဆင်ပြေမယ်လုံခြုံတိုးတက်တာတွေလည်းကြုံမယ်ငွေကြေးကိစ္စအလုပ်ကိစ္စယာရုကိစ္စတွေလည်းအလွန်ကောင်းပါတယ် ဟုတ်ကြပါပြီစနေနေသားများကူညီမယ်အရေးကြီးကိစ္စကြုံပါကအစိမ်းရောင်အဝါရောင်အနှဲ့ရောင်ဝတ်ဆင်နိုင်ပါတယ်ကျမ်းမာကြီးများမှာသွားနှင့်ပတ်သက်သောကျမ်းမာကြီးဂယုဆိုင်ပြီပါအိမ်တော်ရဲ့အခြေအကိစ္စမှာဘေးစကားတွေကြောင့်တော့အနှဲ့ငယ်စိတ်ညစ်ရပါလိမ့်မယ်ကျမ်းမာကြီးများမှာသွေးလီနှင့်ပတ်သက်သောကျမ်းမာကြီး ကယူဆိုင်ပြီပါကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိဖို့ကတော့မြတ်စွာဘုရားရှင်အားနွားနှုတ်သုံးခွက်လှူဒါန်းခြင်းဖြင့်ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိသွားမှာပါဆက်လက်ပြီးဂျာဂါပရိသသမီများအတွက်ဖြစ်ပါတယ်ဂျာဂါပရိသသမီတွေဟာဒီချိန်မှာဘာပဲလုပ်လို့ပြက်ပြက်သားသားရေရေတင်တင်လှုပ်ဖို့တော့လိုပါလိမ့်မယ်တနည်းအားဖြင့် တိုင်မြင်ပြီးမှလှုပ်တင်ပါတယ်ဒီလိုမှမဟုတ်ဘဲနဲ့ရှို့ဝက်ပြီးလှုပ်မယ်
अम्यादी जेमाजुलु शोवे भी चेचे भी मिमी दबोने लव में सोये लव दम्या आलों लोए छोटा बारे औरू जगह भी एंगानी दम्या कुनी में ये जी कैसा जुमागा अवायाओ अन्योयाओ वो से नहीं मारे जमाई में हमा तुई ले ने बदे दो जमाई वहाँ भाई ने बदे दो जमाई कयूसा भी वा इन्हों ये ची कैसा मा ပဝန်းချင်းအတွက်ကြောင့်တော့စိတ်ညစ်ရပါလိမ့်မယ်အကျိုးပေးသောကဏ္ဍမှာ၃ကဏ္ဍ၅ကဏ္ဍ၉ကဏ္ဍဖြစ်ပါတယ်ကညမာရဲ့အထောက်ပံ့ကောင်းများရရှိဖို့ကတော့မြတ်စွာဘုရားရှင်အားအဝါရောင်ပန်း၅ဖွင့်လှူဒါန်းခြင်းဖြင့်ကညမာရဲ့အထောက်ပံ့ကောင်းများရရှိသွားမှာပါခင်ဗျာဆက်လက်ပြီးတောက်ကြသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ် တောက်ကြသားသမီးတွေဟာဒီအချိန်ကာလတွေဟာအလွန်ကံကောင်းနေသောအချိန်ဖြစ်ပါတယ်အလုံးပြောင်းနေရာပြောင်းတနည်းအားဖြင့်လုပ်ငန်းတွေစတာတွေလုပ်ငန်းတူးချက်တာတွေအလွန်ကောင်းပါတယ်ဂျာသာဝေးတောက်ကြတနည်းဝင်နေသားများကူညီမယ်အရေးကြီးကိစ္စကြုံပါကအဝါရောင်အပြာရောင်အနီရောင်များဝတ်ဆင်နိုင်ပါတယ် ကျမ်းမာရေးများမှာအစာအိမ်နှင့်ပတ်သက်သောကျမ်းမာရေးတို့ခရုစိုက်ပြီးပါအခြေအနေအိမ်တော်ကြီးကိစ္စမှာဘာမှဟုတ်တဲ့စကားလေးတွေအပြောအဆိုအတွက်ကြောင့်စိတ်ညစ်ရပါလိမ့်မယ်အကျိုးပေးသောကဏ္ဍမှာ၅၆၁ကဏ္ဍဖြစ်ပါတယ်ကညမာရဲ့အထောက်ပံ့ကောင်းများရရှိဖို့ကတော့မြတ်စွာဘုရားရှင်အား အုံးလူခောက်ဆွဲတပွဲလှူဒါန်းခြင်းဖြင့်ကညမာရဲ့အထောက်ပံ့ကောင်းများရရှိသွားမှာပါဆက်လက်ပြီးစနေသားသမီးတွေရဲ့ကညမာကိုဟောပေးမှာဖြစ်ပါတယ်ဒီချိန်ကမျိုးတွေမှာစနေသားသမီးတွေအဖို့ဘာပဲလုပ်လို့အေးအေးမှန်မှန်တည်တည်ငြိမ်ငြိမ်နဲ့လှုပ်တဲ့အချိန်ဖြစ်ပါတယ်အရင်လိုမဲ့ဆန္ဒဆောမဲ့ဆိုရယ် မှာတပါတယ်ငွေကြီးကိစ္စတော့အထူးဂရုစိုက်တင်ပါတယ်စနေတနေ့ဝင်အင်္ဂါ၄ဆမြာကူညီမယ်အရေးကြီးကိစ္စကြုံပါကအနဲ့ရောင်အနီရောင်နီညူရောင်များဝတ်ဆင်နိုင်ပါတယ်အိမ်တော်ကြီးအခြေကိစ္စတွေမှာဘာမဟုတ်တဲ့ဘေးစကားတွေကြောင့်စိတ်တော့အနှဲငယ်ညစ်ရပါလိမ့်မယ်ကျမ်းမာရေးများမှာ အကျောင်းနှင့်ပတ်သက်၍ကျမ်းမာရေးတော့ဂရုစိုက်ပြီပါ။ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိဖို့ကတော့မြတ်စွာဘုရားရှင်အားစဘေပန်၃လုံးလှူဒါန်းခြင်းဖြင့်ကံကြမ္မာရဲ့အထောက်ပံ့ကောင်းများရရှိမှာပါခင်ဗျာ။ရခုဆိုရင်ဖြင့်ဖတ်ဖို့မီဒီယာကိုကြည့်ရှုနေကြတဲ့ခொနည်းသားသမီးမိတ်ဆွေပေါင်းတို့အတွက် အဘဆရာကြီးမင်းသိင်္ဂါပြောပြခဲ့သောဂံဗီရရေရလေးကိုကျွန်တော်အနေနဲ့လက်ဆောင်ပေးလိုက်ချင်ပါတယ်။ယခုပြောမယ့်ဂံဗီရနီးလေးကတော့ဆုံးရှုံးထားသောငွေများတနည်းအားဖြင့်မိမိတို့ရရရရှိကြသောငွေကြေးများမြန်မြန်ဆန်ဆန်ပြန်ရရှိနိုင်မှုအတွက်ငွေကြေးအမြန်ဆုံးပြန်ရရန်ဆိုတဲ့ ကံပီရနီလီတခုပြောပြပေးမှာပါခင်ဗျာမိသည့်မိသားမျိုးမစုခြေဖလားလေးတစ်လုံးလကောင်းခြေဖလားလေးတစ်လုံးကိုခရင်လေးကန်၍မိမိအိမ်ဤလမ်းပေါင်းဝတဲ့တယ်ကိုလှဲပြီးတော့ထိုခြေဖလားကိုခရင်လေးနဲ့ခောက်ခေါက်ပြီးငွေတွေအမြန်ဆုံးပြန်ရပြီ ငန်းငွေတွေအမြန်ဆုံးပြန်ရပြီဟုလေးလေးနက်နက်ဆူတောင်းပြီးတော့လက်တညောင်းလေးခောက်ပေးပါကဆုံးရှုံးထားသောကြံ့ကြာနေသောပြန်ရရရှိသောငွေကြီးများအမြန်ဆုံးပြန်ရပါれခင်ဗျာခொနည်းသားမိမိတ်ဆွေအပေါင်းများကညာဝရိယ၃ချက်အားကောင်း၍စိတ်ဤချမ်းသာခြင်း ကိုယ်ဤကျမ်းမာခြင်းတွေများပြည့်စုံကြပါစေလို့ကျွန်တော်ကလိုက်လိုက်လဲလဲဆုတောင်းလိုက်ပါれခင်ဗျာ